मिंगला वाशी टीवी यों यंत्र जाए ना सोया दरिंदे को टीन सेप्पी वारों में शिं कच्चे जिने मोन्ये क्या भागन योने सही मु ओसु सो आउट जीवा नीमा जिगने मने कुननाई लगा चलिए चिटे लारे तमा तंतों ले आखन चटवेगो मैंखोए टाइ कहलो अम्याप्या ठीका टाया याशीपी ते सोमुरे वाशी नाइनेलो टेता कनुसिगा ไซอองจี้ยวมาရှိတဲ့တင်ခါလူမှုကူညီရေးယုံတာဝန်ရှိသူတူကတော့ပောက်ွယ်မှုဖြစ်တာဟုတ်မှန်ပြီးအတန်မိုင်းလို့ထင်ပါကြောင်းစစ်သားတွေလည်းတယောက်မှတန်ရာရတာတေးတာမတွေ့ရကြောင်းပောက်ွယ်မှုဖြစ်စဉ်နဲ့ပတ်သက်လို့ပြောဆိုခဲ့ပါတယ်လက်ရှိမှာတော့အဲ့ဒီစစ်ကောင်စီတပ်တွေကရှေ့မတက်ရဲတော့ပဲဆိုင်းနောင်ဖျားကြောင်းထဲမှာတက်ဆွဲထားကြတယ်လို့သိရပါတယ်မိုင်းခွဲ့တိုက်ခိုက်ခံရတဲ့စစ်
จ้านี่อะไรรู้เลยตามขันยาตาตัวก้าเปลี่ยวบาลีชินสกังสีจันพัฒน์เนี่ยที่ดูก้าก็ยึดไปปีดีอัปโดจ้าแต่ก็ยึดยังแข็งแรงยาปีเนี่ยที่มอสูมิวเนี่ยเส้นทางจีวาอุสุตรีงาจอดตั้งเลยมาใช้ยี่โมเดลทบีในไทยในจ้าเรศเป็นช่างเรือด้วยสิวันเนี่ยสานายข้ากุญีเบโบโลอันนี้บาร์เรแต่ชาวเนียดูเลยฮะดีมอสูมิวเนี่ยชาวไม้จีวาเนี่ยลีโวจีวาก้าพี่บาร์เรသူတို့တွေဟာနေရပြန်ကြဖို့ခက်ခဲနေပြီးတချို့ဆိုရင်တောင်ယာဆိုင်ခင်တွေမှာတနေ့ကိုဆန်လို့စီဘူးတဘူးနှစ်ဘူးလောက်နဲ့နေ့စားအလုံးလုံးနေကြရပေမဲ့နေ့စဉ်အလုံးမရှိတာကြောင့်ဝမ်းရည်ခက်ခဲနေပါတယ်။စင်တော်ကျေးရွာအုပ်စုရဲ့တောတောင်တွေမှာလက်ရှိနေရမပြန်နိုင်သူထောင်ကနန်းရှိနေသေးပြီးတက်ကြီးရွယ်အိုမိခင်နဲ့ကလေးတွေအများဆုံးဖြစ်ပါတယ်။ကရပြည်နယ်ကစစ်ပေးဆောင်အတွက်ပြည်သူ့အစိုးရ NUG နဲ့လူမှုအဖွဲ့အစည်းတွေကထောက်ပံ့တာတွေရှိနေပေမဲ့တချို့နေရာတွေကိုတော့အကူအညီတွေရောက်ရှိမလာသေးဘူးဖြစ်နေပါလေရှင်။ဘကပမြောက်ဖွဲ့ချုပ်ဦးဆောင်တဲ့ GSC တပိတ်စစ်ကြောင်းဟာဇူလိုင်9ရက်နေ့က59နှစ်မြောက် 7 July နေ့ထိမ့်မှန်နေနဲ့ 7 July စစ်တပ်ကင်ဆွဲတိုက်ပွဲဝင်ကြဆရာနာရှင်စနစ်ကိုရရနီးနဲ့အမြင့်ပြတ်ချေမှုန်းကြဖက်စစ်စစ်တပ်အမြင့်ပြတ်ဆိုပြီးကြွေးကြော်ဆန္ဒပြခဲ့ကြပါတယ်7 July ကျောင်းသားရေးတော်ပုံဟာဘူနေဝင်းစစ်ဆိုရကိုပထမဆုံးဆန့်ကျင်ဆန္ဒပြခဲ့တဲ့ကျောင်းသားလှုပ်ရှားမှုဖြစ်သလိုမြမသမိုင်းမှာရေးပါတဲ့နေ့ရက်တစ်ခုလည်းဖြစ်ပါတယ်။7 July ရေးတော်ပုံမှာစစ်တပ်ကအကြမ်းဖက်ဖြိုခွင်းခဲ့တာကြောင့်ကျောင်းသားရာနဲ့ချီကြောက်ဆုံးခဲ့ရပြီးနောက်တနေ့မနက်မှာသမိုင်းဝင်တက္ကသအဆောက်အုံလည်းဖြိုဖျက်ခံခဲ့ရတာပါရှင်။ရန်ကုန်တိုင်းမှာကိုဗစ်တက်တရလိုင်းဖြစ်ပွားမှုနှုန်းပိုများလာတဲ့အပြင်စစ်ကောင်စီကလုံခြုံရေးပိုတင်းကျပ်လာတာကြောင့်မြေပြင်တပိတ်တွေဖော်ဆောင်မှုအခက်အခဲရှိနေတာပါစစ်ကောင်စီကကိုဗစ်ကိုအကြောင်းပြပြီးမြို့နယ်အလိုက်လမ်းတွေကိုလော့ခ်ဒေါင်းချတာမျိုးတွေအထိဖြစ်လာနိုင်တယ်လို့လည်းတပိတ်ဦးဆောင်သူတွေကပြောပါတယ်လူစုလူဝင်တဲ့တပိတ်မှောက်တာမျိုးမဖြစ်နိုင်တော့ရင်တော့စီကံတကြတော်လိုင်းရင်းကြီးတွေကိုအသုံးပြုပြီးတပိတ်ဆက်မောက်မယ်လို့ဦးဆောင်လူငယ်တယောက်ကပြောပါတယ်အများနဲ့တော့ထွက်နေဦးမှာပဲဘောနော်နောက်ပိုင်းအခြေအနေကျက်လာရင်တော့ဟိုကျွန်တော်တို့နောက်တစ်မျိုးmovement นี่ดูอุจีเนี่ยลุกได้เนี่ยไม่ถูกกันเนี่ยตะชา movement นี่เนี่ยสันดาห์โผล่ทุบตาမျိုးตอลันดาမျိုးก็တော့อเมียนันก็ลุกနေแหยางกงลุงเหรี่ยนี่เนี่ยอิงโลลุนอาอาจีเนี่ยตะบိတ်หมောက်ตาမျိုးไม่ถูกเป้မျိုးเนี่ยไล่จ้ํามาอีซีกั้นฤเนี่ยอี้ตะบိတ်ကိုဆက်လက်ဖော်ဆောင်နေကြပါတယ်အချင်းချင်းကိုဗစ်ซีกั้นไล่နာဖို့တတိပေးတာ max တက်တာလက်စည်းတာတွေကိုတတိထားဆောင်ရွက်နေတယ်လို့ဆိုပါတယ်ရန်ကုန်လူငယ်တွေတာမကမန္တလေးမုံရွာစားတဲ့တနင်္ဂနွေလုံးကတပိတ်ဦးဆောင်လူငယ်တွေကကိုဗစ်ကိုကြောက်ရတာထက်ဆက်အာနာရှင်သက်ဆူရှိမှာကိုပိုကြောက်တဲ့အတွက်တော်လန်ရေးကိုညီမျိုးစုံတုံ့ပြန်ဆောင်ရွက်မယ်လို့ဆိုပါတယ်ကိုဗစ်ရှိတာလည်းရှိတာပေါ့ကျွန်တော်တို့လိုချင်တဲ့မိန်းကွန်းလည်းမရောက်သေးဘူးဆိုတော့ကိုဗစ်ရှိတယ်ကျွန်တော်တို့ကဆက်ပြီးထွက်နေမှာဆိုတော့စနစ်တကျလုပ်ထားပါမယ်ပေါ့မြန်မာနိုင်ငံမှာကိုဗစ် -19 ကြောင့်ဇူလိုင်9ရက်နေ့တရက်ထဲမှာ42ယောက်ဆန်းကျင်တင်သေဆုံးခဲ့ပြီးရောဂါကူးစက်မှုအသစ် 2969 ယောက်ရှိခဲ့တယ်လို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာယောဂကူးစက်ခံရသူအတည်ပြုလူနာစုစုပေါင်း 36,800 ကျော်အထိရှိလာပြီးကိုဗစ်ကူးစက်ခံရပြီးသေဆုံးသူ 3,462 ယောက်အထိရှိနေပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။မန္တလေးမြို့မှာဇူလိုင်လ9ရက် 7 July မနေ့ပိုင်းက9ရက်9လ1962ရက်နေ့ကိုမမေ့ကြနဲ့ဆိုတဲ့ဆိုင်းဘုတ်ကင်ဆောက်ပြီး 7 July အထိမ်းမှန်မန္တလေးတက္ကသိုလ်ကျောင်းသားကျောင်းသူတွေချီတက်ခဲ့ကြပါတယ်1962ခုနှစ်ဇူလိုင်လ9ရက်နေ့ကတော်လှန်ရေးကောင်စီဆိုရလက်ထက်
ရန်ကုန်ကျောင်းသားသမဂ္ဂစာအုပ်မှာကျောင်းသားတွေတပ်ဖြတ်ခံခဲ့ရပြီး1962ခုနှစ်ဇူလိုင်လ10ရက်နေ့မှာကျောင်းသားသမဂ္ဂစာအုပ်ဘုံခွဲခံခဲ့ရပါတယ်ရှင်။အတိုင်ပင်ခံသမရနဲ့ဒေါက်တာမျိုးအောင်တို့၃ယောက်တွဲဆွဲခံထားရတဲ့အမှုမှာရှေ့တွေတွေရဲ့လျှောက်လဲချက်အလုံးကိုတရားရုံးကပယ်ချပြီးတရားလိုကိုဆက်လက်စစ်ဆေးခဲ့ပါတယ်။ဒီသတင်းကိုတုတ္တချန်သာပေးပို့ထားပါတယ်ရှင်။ဇူလိုင်6ရက်နေ့ကနေပြီးတော့ချမ်းမတ်1အထူးတရားရုံးမှာအတိုင်ပင်ခံသမရနဲ့ဒေါက်တာမျိုးအောင်တို့တောင်းအပ်တဲ့အစွဲခံရတဲ့အမှုတွေရှင်းနေရရဲ့လျှောက်လည်ချက်အားလုံးကိုတရားရုံးကပယ်ချပြီးတရားလိုကိုဆက်လက်စစ်ဆေးခဲ့ပါတယ်။ဇူလိုင်29ရက်နေ့ရုံးချိန်တုန်းကတရားလိုတင်သွင်းတဲ့စာရွက်စာတမ်းတွေကိုတရားရုံးကတသက်အဖြစ်လက်ခံကြောင်းအမိန့်ချခဲ့ပါတယ်။ဇူလိုင်5ရက်နေ့မှာတော့ရှင်းနေရကတသက်အဖြစ်လက်မခံနိုင်ကြောင်းခရိုင်အဆင့်တရားရုံးကိုအယူခံဝင်မှုကြိုးစားခဲ့ပေမဲ့ခရိုင်တရားရုံးကပတ်လတ်ခဲ့ပါတယ်။ဇူလိုင်6ရက်နေ့ရုံးချိန်မှာလည်းတရားလိုကတသက်အဖြစ်စာရွက်စာတမ်းတွေထပ်မံတင်သွင်းခဲ့ပြီးရှင်းနေတွေကထပ်မံကန့်ကွက်ခဲ့ပေမဲ့တရားရုံးကတသက်အဖြစ်လက်ခံခဲ့ပါတယ်။တရားလိုဆစ်ဆေးတာဆိုင်းငံ့မှုရှင်းနေတွေကထပ်ပြီးလျှောက်လက်ချက်တင်တာကိုလည်းတရားရုံးကပယ်ချပြီးတရားလိုကိုဆက်လက်ဆစ်ဆေးခဲ့ပါတယ်။တရားရုံးဆုံးဖြတ်ချက်တွေကြောင့်နိုင်ငံခေါင်းဆောင်တွေအနေနဲ့အများကြီးညံ့နာခဲ့တယ်လို့ရှင်းနေတော်မင်းမင်းဆိုကပြောပါတယ်။အများပြည်သူတွေကနေတရားရုံးများပေါ်လေးစားယုံကြည်အားကိုးနိုင်ရန်အတွက်နဲ့အမှုတွေရဲ့အခွင့်အရေးတွေညံ့နာဆုံးရှုံးမှုမရှိစေဖို့အတွက်နောက်အထက်တရားရုံးတော်ကနေပြီးတော့မှဆက်ဆွဲခံရသူရဲ့ပြင်ဆင်မှုကိုလက်ခံခဲ့ပါကလည်းတရားလိုကိုဒီနေ့စစ်မယ်ဆိုတော့စစ်စစ်မှုကအဟောတိကံဖြစ်သွားမှာဒါကြောင့်မို့လို့အခုလိုအခြေအနေမှာရုံတော့ကနေပြီးတော့မှတင့်လျော်တလို့ဆုံးဖြတ်ပေးဖို့ဆိုပြီးတော့မှကျမတို့ဘက်ကထပ်ပြီးတော့ဟိုပြန်ရှင်းလျှောက်လက်ချက်ပြန်ပေးပါတယ်ရှင်ပြီးတဲ့အခါကျတော့ရုံတော့ကနေပြီးတော့မှတော့ဆွတ်ဆွဲခံရသူရှင်းနေလျှောက်ထားတဲ့ရုံချင်းရွှေ့ဆိုင်ပေးဖို့လျှောက်ထားချက်ကိုပယ်တဲ့အမိန့်ကိုချတယ်ချမှတ်ပြီးတော့မှတရားလိုအစိုးရရှိကိုဆက်လက်ပြီးစစ်ဆေးဖို့ဆိုပြီးတော့အမိန့်ချပါတယ်ရှင်တရားလိုတင်သွင်းတဲ့တပ်တွေဟာအမှုအတွက်အရေးပါတဲ့အတွက်အမှုမှန်ဆုံးဖြတ်နိုင်အောင်မန္တလေးတိုင်းတရားရုံးကိုအယူခံဆက်သတ်မယ်လို့ရှင်းနေတွေကပြောပါရယ်ရှင်းနေတွေကန့်ကွက်ခဲ့ပေမဲ့မြို့နယ်တရားရုံးကတော့တရားလိုအပအဝင်လူပြတ်တပ်တွေတရားကိုဆက်လက်ဆစ်ဆေးခဲ့ပါရယ်ထပ်ပြီးကန့်ကွက်ပေမဲ့လည်းရုံတော်ကနေပြီးတော့မှဒီတစ်ဖက်ပေါ့နော်ဥပဒေဘက်ကသူကလျှောက်လက်ချက်ပေးခိုင်းနေအဲကျွန်တော်တို့ဘက်ကထပ်ပြီးလျှောက်လက်ချက်ပေးခိုင်းပြီးတော့မှဆက်လက်ပြီးတပ်တွေကတင်သွင်းခွင့်ပြုခဲ့ပါရယ်အဲဒီစာရွက်တွေကိုတပ်တွေကတင်သွင်းခွင့်ပြုပြီးတော့မှတရားလိုဦးစိုးစိုးရွှေကိုဆက်ပြီးဆက်လက်ပြီးစစ်ဆေးခဲ့ပါတယ်ရှင်။တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကို February 10ရက်နေ့ကစတင်ပြီးစစ်ကောင်စီကပုံမှန်6ခုနဲ့တရားစွဲခဲ့တာပါ။ဇွန်လ9ရက်နေ့မှာအာဂရီလိုက်စာမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့အမှုထပ်ဖွင့်ခဲ့တဲ့အတွက်စုစုပေါင်းအမှု9မှုဖြစ်ပါတယ်။ဇူလိုင်9ရက်နေ့လောကဒေါက်ဆန်းစုကြည်နဲ့ဦးဝင်းမြင့်ကိုဆွဲထားတဲ့အမှု4ခုအတွက်တရားလိုပြတပ်တွေတွေကိုဆက်လက်စစ်ဆေးခဲ့ပါတယ်။နောက်ထပ်ရုံးချင်းတွေကတော့မှုကင်စီမံခန့်ခွဲရေးအစည်းအဝေးသဘောတူညီချက်အတိုင်းအပတ်စဉ်တနင်္လာအင်္ဂါနေ့တွေမှာဆက်စစ်ဖို့တရားရုံးကဆုံးဖြတ်ထားပါတယ်။ကျွန်တော်တုဒ္ဒချန်သာပါ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုနောက်ပိုင်းနိုင်ငံရေးမတည်ငြိမ်မှုတွေကြားမှာအရေးပေါ်အခြေအနေဖြစ်ဂျပန်ရောက်မြန်မာနိုင်ငံသား300လောက်ကိုဂျပန်ဆိုရကဗီဇာတက်တန်တိုးပေးခဲ့တယ်လို့တရားရုံးဝန်ကြီးယိုကိုကာမီကာဝါကအင်္ဂါနေ့မှာပြောကြားပါတယ်။ဒီလူတွေထဲမှာပြီးခဲ့တဲ့လကအသင်းဖော်တွေနဲ့တူအိမ်ပြန်ဖို့ငင်းဆန့်ခဲ့တဲ့မြန်မာမျိုးသားဘောလုံးအသင်းမှဂိုသမာပြည့်ရှံအောင်လည်းပါဝင်ပါတယ်။ပြည့်ရှံအောင်ဟာမကြသေးမီကတိုချိုမြို့နီးကကပ္ပဖလားချစ်စစ်ပွဲစဉ်တွင်ဆရာနာသိမ့်မှုကိုစန့်ကျင်တဲ့သင်္ကေတအဖြစ်လက်သုံးချောင်းထောင်နှုတ်ဆက်မိပြီးနောက်သူ့ရဲ့အသက်အန္တရာယ်အတွက်စိုးရိမ်မိကြောင်းဖော်ပြပြီးနောက်ဇွန်လ22ရက်မှာဒုက္ခသည်အဖြစ်လျှောက်ထားခဲ့ပါတယ်။ဂျပန်နိုင်ငံမှာအခုချိန်ထိဒုက္ခသည်အခြေအနေလျှောက်ထားမှုအယောက်50လောက်ရှိပြီးတယောက်ကမှအဆုံးဖြတ်မပေးရသေးဘူးလို့လည်းတရားရေးဝန်ကြီးယိုကိုကာမီကာဝါကပြောပါတယ်ရှင်။မွန်ပြည်နယ်ရေးမြို့နယ်အစင်ကျေးရွာနယ်မြေ14ရွာဟောင်းကုန်းရပ်ကွက်မှာရှိတဲ့ပြစောတိအဖွဲ့ဝင်ဦးတောင်းပိုနေအိမ်မှာဇူလိုင်လ6ရက်နေ့ည8နာရီကျော်ကဘုံတလုံးပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဘုံပေါက်ကွဲမှုကြောင့်အ ਨੇ စုံလူ2ဦးထိခိုက်ဒဏ်ရာရရှိပြီးတဦးကခြေထောက်မှာပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ဒေသခံတဦးကပြောပါရယ်ဒီကြိမ်ပါဝင်ရေးမြို့နယ်အတွင်းမှာဘုံပေါက်ကွဲမှု18ကြိမ်ထိဖြစ်ပွားခဲ့ပြီးစာတင်ကြောင်ပညာရေးမှုယုံအုပ်ချုပ်ရေးမှုယုံစစ်တပ်ရေစခန်းလွတ်တော်ကိုယ်စားလှယ်လောင်းနဲ့အိမ်တွေပါဘုံပေါက်ကွဲခံထားရကအ ਨੇ စုံလူ5ဦးလောက်ဒဏ်ရာရရှိထားပါတယ်ရှင်မန္တလေးတိုင်းငဇုံမြို့နယ်မှာဇူလိုင်5ရက်နေ့ကကြောက်တလုံးစေကမ်းမှပါဖွားဆရာမပါဝင် COVID-19 အတီးပြူလူနာ3ဦးစတင်တွေ့ရှိခဲ့ပြီးတဲ့နောက်2ရက်အတွင်းအတီးပြူလူနာ18ဦးထိတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်
ဇူလိုင်6ရက်နေ့ထိကိုဗစ်19ရောဂါပိုးတွေ့လူနာအမျိုးသားရှစ်ဦးနဲ့အမျိုးသမီးကိုဦးစုစုပေါင်းဆယ်ခုနှစ်ဦးရှိပြီးမန္တလေးပြည်သူ့စေယုံကြီးမှာတဦးနဲ့ငဆုံမြို့နယ်ပြည်သူ့စေယုံမှာ16ဦးဆေးကုသမှုခံယူနေတယ်လို့သိရပါတယ်။ငဆုံမှာစတင်ကြောင်းတွေရယာယီပိတ်ထားဖို့စားပေါက်ဆိုင်တွေပါဆက်စနစ်နဲ့ပြောင်းလဲရောင်းချဖို့ စာပေါင်းဆိုင်တွေမှာအပကျန်းဆေးဆိုင်တွေပိတ်ထားဖို့ရေးကြီးစည်းဝေးတွေမှာအပအလှူပွဲတွေနဲ့တခြားခန်းသားတွေမပြုလုပ်ဖို့စစ်ကောင်စီရဲ့ဒေသအာဏာပိုင်တွေကကြေညာထားပါတယ်ရှင်။ထိုင်းနိုင်ငံမှာတရက်တွင်ကိုဗစ်-19ကူးစက်မှုအသေ ကူးစက်မှုအသစ်တွေထဲမှာ59ရောက်ကတော့ထိုင်းနိုင်ငံတဝန်းအချင်းချောင်းတွေကဖြစ်ကာပြီးခဲ့တဲ့20လနေရည်အတွင်ရောဂါပြန်လည်ပျောက်ပြင်သက်သာပြီးဆေးရုံက10ရာသူရေကျွဲကတော့648ရှိနေတယ်လို့ဆိုပါတယ်။ဒါကြောင့်မို့လက်ရှိအချိန်ထိနိုင်ငံတဝန်း COVID-19ကူးစက်ခံရသူစုစုပေါင်း3,352ယောက် သေဆုံးသူစုစုပေါင်း2,389ယောက်နဲ့အာရှဒေသတွေနိုင်ငံတွေထဲရောဂါကူးစက်မှုအနည်းဆုံးအဆင့်22နေရာမှာရှိနေတာပါ။အာဆီယံနိုင်ငံတွေထဲမှာတော့ COVID-19 တန်းချီကူးစက်ခံအင်ဒိုနီးရှား၊ဖိလစ်ပိုင်နိုင်ငံတွေပြီးရင်မလေးရှားနိုင်ငံကရောဂါကူးစက်ခံရသူပေါင်း93,000ကျော်သေဆုံးသူပေါင်း9,600ကျော်နဲ့ရှိနေပြီးထိုင်းနိုင်ငံကတော့အမှတ်စဉ်4နေရာမှာရှိနေပါတယ်။ ဒေသရင်းကူးစက်မှုအမြင့်ဆုံးထိတ်တန့်9နိုင်ငံထဲမှာတော့လက်တလောကိုဗစ်-19ရောဂါကူးစက်မှုတွေမြင့်တက်နေတဲ့မြန်မာနိုင်ငံကရောဂါကူးစက်ခံရသူပေါင်း3,900နဲ့ပါဝင်လာခဲ့ပါတယ်ရှင်။မနေ့ညကဝင်ပလေကွင်းမှာကစားသွားတဲ့ယူရို2024စီမီဖိုင်နယ်ပွဲစဉ်မှာအီတလီကစပိန်ကိုပယ်နယ်တီအဆုံးဖြတ်နဲ့နိုင်ယူပြီးနောက်ဆုံးဘောလုံးပွဲကိုတက်ရောက်သွားပါတယ်။ မနေ့ညကပွဲစဉ်မှာပထမပိုင်းမှာနှစ်သင်းစလုံးဂိုးမသွင်းနိုင်ကြပဲဒုတိယပိုင်းပွဲချိန်မိနစ်60မှာအီတလီအတွက်တောင်ပန်ကစားသမားချီရီစာကအခွင့်ကိုသွင်းပေးခဲ့ပြီးမိနစ်80မှာမိုရာတာကစပိန်အတွက်ခြေဖက်ကိုသွင်းပေးခဲ့တဲ့အတွက်ပွဲပြီးချိန်မိနစ်90အထိသေချာနေခဲ့ပါတယ်။အချိန်ပိုမိနစ်30မှာလည်းတစ်ဖက်နဲ့တစ်ဖက်ဂိုးထပ်မသွင်းနိုင်ပဲပယ်နယ်တီအဆုံးဖြတ်ကန်ရာမှာအီတလီကလေးဂိုးနှစ
ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်ဘာလ6ရက်မှာအီတလီကနေပြီးတော့ဗိုလ်ရှိတဲ့နှောင်းရပြီးဗိုလ်လူပွဲတက်နိုင်ခဲ့တာဖြစ်ပါတယ်။အီတလီတင်းဟာသမိုင်းတလျှောက်ကမ္ဘာဖလားဗိုလ်လူပွဲ6ကြိမ်နဲ့ယူရိုပြိုင်ပွဲဗိုလ်လူပွဲ၄ကြိမ်ထိတက်နိုင်ခဲ့တဲ့အသင်းဖြစ်မှတ်တမ်းဝင်ထားပါတယ်ရှင်။